ပါဗျာတတိယနေ့တခါရသမယမှာမင်္ဂလာရှိသောညချမ်းချင်းကဝဲဝါရကိလို့တတိယနေ့တည်မှာသုမကောင်ပါလိုက်ပါတယ်ကျွန်တော်တို့တွေအားလုံးရဲ့ကောင်းမှုကုသိုလ်ပြုပြီးသူတောင်းပါတယ်လူနဲ့တရောဟာအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းဖြင့်ကျွန်တော်တို့တွေရဲ့ရေဘောရေဘက်ရေမေအားလုံးရဲ့ကိုယ်ဝေးမှရှိနေတဲ့အဖေနဲ့မိတို့ဒီများလေ အတက်ရသောရှေးကြပါစေကျွန်တော်တို့ရဲ့အကိုကြီးကျွန်တော်တို့ရဲ့မြေတရားသူလည်းဟုတ်တဲ့ကျွန်တော်တို့ရဲ့ရေဘောရေဘက်ရေမေအားလုံးတို့ရဲ့အကိုကြီးနဲ့အမကြီးကိုလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့အတက်ရသောရှေးပါစေလို့ထောင်းပေးပါတယ်ကျွန်တော်တို့ရဲ့ခြေရတဲ့ချစ်သူလေးလည်းခလုံးမတိသူမကြီးပဲဘဝကိုတတ်တရရပျော်ရှင်စွာဖြတ်တန်းနိုင်ပါစေကျွန်တော်တို့ရဲ့အဖွဲ့ကိုနားတင်လာတိုင်း ကိုကြီးထောက်ပံ့ပေးကြသောမိဘပြည်သူများလည်းအသက်ရသောရှေးပြီးသိချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ကျွန်တော်တို့ရဲ့တခုတည်းသောပန်းတိုင်းဒီတော်လိုင်းရေးကြီးလည်းအမြန်ဆုံးပြည့်မြောက်ပါစေမြမပြည်ကြီးလည်းအမြန်ဆုံးအေးချမ်းပါစေမိဘပြည်သူများအားလုံးချမ်းသာတဲ့နေ့တည်လေးစီတို့ရောက်ရှိပါစေလို့ကျွန်တော်တို့ရဲ့ကောင်းတဲ့ EKPDရဲ့တည်ညွတ်အခါသမယမှာစုမကောင်တောင်းလိုက်ပါတယ်ရေရဘုံရေရဘုံရေရဘုံ